NetScriper hosting web design and hosting company မှာ domain name ဝယ်ထားသော customer များအတွက် DCP တဲသို့ဝင်ရောက်ပြီး DNS ပြောင်းလဲခြင်း၊လိပ်စာပါပြောင်းလဲခြင်း၊ domain ownership contact ပြောင်းလဲခြင်း၊ domain transfer များပြုလုပ်နိုင်ရန်အတွက် DCP သို့ login ဝင်ရောက်နည်းများကိုဖော်ပြပေးလိုက်ပါတယ်။လူချင်းမင်းတို့၏ computer browser တစ်ခုတွင် www.netscriper.com သို့သွားပါ။ website ထဲသို့ရောက်ရင် website ၏ညာဘက်ထောက်ရှိ client login ကိုနှိပ်ပါ။နောက်ဆက်မျက်နှာတစ်ခုတွင် hosting control panel cpanel, domain control panel DCP, web main နဲ့ domain and hosting reseller option လေးကိုတွေ့ရပါမယ်။ DCP သို့ login ဝင်မှာဖြစ်သည့်အတွက် domain control panel DCP ကိုနှိပ်ပါ။ domain နေရာတွင် NetScriper မှာဝယ်ထားသော domain ကိုထည့်ပြီး next step ကိုနှိပ်ပါ။ customer login form ပေါ်လာရင် domain name ကို register ပြုလုပ်ထားသည့် email လိပ်စာနဲ့ရွှေ hosting မှ email ပေးပို့ထားသည့် password ကိုရိုက်ထည့်ပါအကယ်၍ password မိနေပါက forget your password ကိုနှိပ်ပြီး password အသစ်အား domain register ပြုလုပ်ထားသော email ဖြင့် reset ပြုလုပ်ပါသို့မဟုတ် www.shwehosting.com ကိုရိုက်ထည့်ပါ website သို့ရောက်လေ website ၏ညာဘက်ထောက်ရှိ customer area မှာ cpanel DCP login ကိုနှိပ်ပါနောက်ဆက်မျက်နှာတစ်ခုတွင် hosting control panel cpanel, domain control panel DCP, web main နဲ့ domain and hosting reseller option လေးကိုတွေ့ရပါမယ်DCP သို့ login ဝင်မှာဖြစ်သည့်အတွက် domain control panel DCP ကိုနှိပ်ပါ domain နေရာတွင် NetScriper မှာဝယ်ထားသော domain ကိုထည့်ပြီး next step ကိုနှိပ်ပါ customer login form ပေါ်လာရင် domain name ကို register ပြုလုပ်ထားသည့် email လိပ်စာနဲ့ရွှေ hosting မှ email ပေးပို့ထားသည့် password ကိုရိုက်ထည့်ပါအကယ်၍ password မိနေပါက forget your password ကိုနှိပ်ပြီး password အသစ်အား domain register ပြုလုပ်ထားသော email ဖြင့် reset ပြုလုပ်ပါDCP သို့ login ဝင်ရောက်ရန်အတွက် NetScriper ရွှေ hosting မှ domain name ဝယ်ယူပြီးလျှင်လူချင်းမင်းတို့၏ email သို့ပေးပို့ထားသော www.netscriper.com/customerlogin သို့မဟုတ် www.shwehosting.com/customerlogin DCP login လေးမှတစ်ဆင့်နဲ့ဝင်ရောက်နိုင်ပါတယ်